ော့ဖုန်းကဒီနေ့ဆက်လေးနော်ဒီနေ့ဖေဖော်ဝါရီ14ရက်ဖြစ်ပါလေဗျာဒီနေ့ကြောက်တဲ့တယ်ဗောအမကြီးအပြုံးနေရပါတယ်နော်ဘယ်နဲ့ခဲစောစောစီးစီးမှာမင်္ဂလာပေါင်းတဲ့ပြည့်စုံပါဟုတ်လားတတိယခဏတောင်းတာလေးလားတတိယခဏတောင်းတာလေးနော်ကျွေးသားလေးရှိရလာပြတဲ့အမားလေးရှိရနေရောချောကလက်ရရင်လည်းကျွေးကြပါအောင်နော်ဘိုင်းကျွေးရမလားဘိုင်းချောကလက်ရကဲကျွန်တော်ရောင်းဝယ်လေးစတင်ပါပြီဗျဒါလေးဘလောက်လဲကို50ပြောတယ်ရတယ်မှာအခုပြလည်းရတယ်လေဟုတ်လားဟာဟုတ်ပြီဟုတ်ပြီဟုတ်တယ်ဟုတ်တယ်မဟုတ်ဘူးဒါလေးနီနီပြောပါသိမ်းမရမလားသိမ်းမနေရလားဘုနာကဲကျေးဇူးပါကြောင်လေးတွေဝဲပါလေဗျာနော်ကျွန်တော်မိတ်ဆွေညီကိုအားလုံးလဲရှားကြောက်ထောင်ကြောက်တောင်းကြောက်လေးတွေပေါ့နော်ကျွန်တော်တို့တကယ်ကိုကြောက်ကောင်းလေးတွေဆိုရင်တော့လာပြပေးပါတိုက်ထဲမှာမမြင်ချင်လဲအပြင်မှာကျွန်တော်တို့အပွိုင်းမန့်ယူပြီးတော့လာပြပေးပါနော်ကျေးဇူးပါဗျာကြောင်လေးတော့အဓိကလေးတွေတော်ပြီကောနောက်ကြောက်ကြည့်မယ်ကောခါလေးအကြည့်ပြီးသားလေးဗျဟုတ်ပြီဟဲ့ဒီနေ့မှကျွန်တော်ဟုတ်လားဟုတ်ပြီဟုတ်ပြီတူတာပေါ့အဆွဲတူတာပေါ့ကွတူတာပေါ့ကျေးဇူးပါဒီနေ့မှကျွန်တော်ဟုတ်လားဟုတ်ပြီဟုတ်ပြီဟာတူတာနေမှာတပုံစံလေးပဲအနာအဆာကျေးဇူးပါဒါမနေ့ကမှကြည့်ရအောင်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကျေးဇူးပါဗျဟုတ်ကောင်းပြီဒါအင်းကြောက်လာအင်းထောက်ပေါက်လေးနော်လိုင်းမကိုက်လို့ပါခွေလိုင်းကိုက်ရင်အားပေးပေးပါဗျာနော်ကျေးဇူးပါခွေနော်မင်္ဂလာပါတဲ့ဟိုတဲ့ခိုင်းကနေအားပေးနေပါလေဟုတ်ကဲ့ပါခွေပြည်ရင်းနေချက်ကြောက်ပြည်ရင်းပြပါနေပြီမှကျွန်တော်မိတ်ဆွေညီကိုတွေခလေးကဟွာလေးကိုဟိုလောက်ခုံပေါ့လူလောက်ခုံဟောထားတာကဖြစ်ချင်တာဟုတ်ကဲ့ဒါခုံပြောက်ထားတာပါနော်ခွေနော်ဟုတ်ကဲ့ဟုတ်ကဲ့ပါခွေစိတ်ချစိတ်ချခွေညီခွေပဲကျွန်တော်တို့ကကြောက်စိတ်ထဲမှာမထားဘူးဟုတ်ကဲ့အေးဟုတ်တယ်ခွန်ကြီးတော့ခွန်ကြီးခွေအစင်ပြေအောင်ပဲကျွန်တော်တို့ကခွေတက်ရအောင်မရအောင်ဟုတ်တယ်ဟုတ်တယ်အခွန်ကခွေဒီမှာမိထားလိုက်တော့လေဒီလိုမျိုးပေါ့ဒါတဘာမှခွန်မဟုတ်ဘူးပေါ့ခွေဟာတော်တဲ့ပိုလင်းနေပြီးတော့တို့ကဒီရန်အတဲရန်နေပါကြောက်ကတော့ဟုတ်တယ်ပေါ့နော်အတားတော့တို့ကနည်းနည်းအခွန်ပြအုပ်ထားတာပေါ့ဟာတို့ဘာလဲဘယ်ရလဲတကယ်တော့ဒါဘာမှခွန်တော့ဒီကွာဒါဟိုဟာပေါ့အတက်ဆန်းအချို့ဆန်းဒီရောက်သွားမှာပေါ့နော်အကလူလုံးခုန်ဖြစ်ပါတယ်ဆိုတော့လေရန်လေးတွေကလိုအပ်တဲ့ပုံစော့ပြောဒီမှာမြေထောက်လိုက်ရင်တိတာလေဆိုတော့တတော်လုံးကညီးနေရကွာကြောက်ကတတော်လုံးကဒီလိုမျိုးမညီဘူးရဲ့ဟဲ့ကြောက်ဝိတ်ကကြောက်ပဲကြောက်ပဲနော်ဝိတ်ကကြောက်ဒီကောင်ကတည်းကဟိုအစားဒီလိုလေးဟုတ်တော့မင်းကပုတ်လိုက်တော့ကျွန်တော်ဆိုအောင်ပေါ့ရုပ်ရင်းရော်လေးအဆင်းကြည့်လိုက်မှသိတယ်ပေါ့အဲ့ဒါအခုနေချက်သွားပါလေကျူဒီဘောခွန်ချွေအတားကြီးပေါ်လာပါလားတကယ်ကြောက်ဆိုင်အခွန်မချွတ်ဘူးလေဘယ်လောက်စိတ်စိတ်မချွတ်ဘူးဒီကောင်ကျတော့နည်းနည်းလေးခေါက်လိုက်ဒီအခွန်တွေကကွာကြသွားမှာကွာကြတိုင်းအောက်ကအတားတော်ကြီးပေါ့အတားဆိုတာနုနုပေါ့နော်အတားနုရအတားတော်ကြီးပေါ်လာနော်ဟုတ်တယ်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပါကွာပြေးပါနော်ကြောက်ကောင်းလေးရှိလာပြပေးရောခလေးခွဲရောင်းလားတေးသွားတယ်ဝင်တော့ချောက်ကတော့လာတယ်။ဒါလေးတစ်ခုပဲ။ဘယ်လောက်လဲ။ဟုတ်30လား30လား။နီနီဘယ်လောက်ဖြစ်မလဲပေါ့။30ပေါ့။တိမ်းမရမလားတိမ်းမ။အပွင့်လားရရတော့ကိုချောက်ကြည့်ရအောင်။အပွင့်လားရပါလေ။ချောင်းဝိုင်းလူများလားတော့ရှိပါတယ်ကိုချောင်းဝိုင်းပုံမှန်ပေါ့နော်။ဟိုကျွန်တော်တို့အရင်ကပြောတယ်လို့လောက်တဲ့လူကလောက်နေတာပဲလေနော်အဲမရှိလို့မလူလို့မရှိလို့ပဲတချို့ကဝိုင်းမစင်ဝိုင်းမစင်တော့အလုံးမဖြစ်ဘူးအလုံးမဖြစ်တော့ဝိုင်းမစင်ဖြစ်ဘူးအဲအဲ့ဒါနော်အဲ့ဒါရွာလေတာပေါ့ကွာအဲ့ဒီလိုပြောနော်အဲဒီဘလောက်ကြီးပဲဟိုရှိခွက်အေးရဲ့ပဲပြောလူမရှိရပဲပြောရောင်းဝယ်ရတော့သူနီးသူဟာနေတော့လောက်တဲ့လူတွေတော့ကတော့ရှိနေပါလေနော်ကျေးဇူးပါဘူးကြောက်ခေါင်းကြောက်အဲခေါင်းကြောက်ဝင်ကန်ဆန်းကျင်ပါလေဟုတ်ကဲ့ပါကန်ဆန်းလို့ရပါလေခွေကိုစိုးတီဟာထိထိုးလိုက်ပါဦးလေးတဲ့
မဲကြောက်ဆိုတာကန်ဆန်းလို့ရပါတယ်နော်ကြောက်ဆိုတာကန်ဆန်းလို့မရဘူးလို့ဘယ်သူကပြောလဲဗျနော်ကိုစိုးတီဟာတင်ကြတာတော့အကိုတို့ရဲ့နေပယ်အကိုတို့ရဲ့ပဝဲကျင်မာကတော့စိတ်သက်မမှန်ပဲနဲ့ဂျင်းသမားကြီးနဲ့ဟိုဂျင်းလောကပါနော်ဂျင်းသမားကြီးနဲ့မိတ်ဖွဲ့ပြီးမှဂျင်းသမားကြီးရဲ့ပဝဲကျင်မာအကိုတို့ကကြီးပြင်းလာပြီးမှကြောက်လောကကိုပြောတာနော်ကိုနေသားထိုင်နေမိသားစုကိုပြောရမှာပေါ့နော်အဲအဲ့ဒီလိုမျိုးဟိုချင်တန်လာတဲ့ပဝဲကျင်ကလာလို့ဒီကိုဒီစကားပြောတာဖြစ်လိမ့်မယ်ကြောက်ဆိုတာကန်ဆန်းလို့လည်းရပါတယ်ဗျာနော်ကန်ဆန်းနေဆိုတာကတော့တကယ်တက်ကြွနဲ့နားလေတဲ့မိတ်ကောင်းရွှေဆွေကောင်းရှိရင်ကန်ဆန်းလို့ရတယ်နော်အဲ့ဒီလိုရှိပါတယ်နော်ကျန်တော့တော့ဘာလို့ပြောချင်တာလဲဆိုရင်ခွေးရအစွားကျတော့ကြောက်ကိုဆောက်ဆိုတာကန်ဆန်းလို့မရဘူးပေါ့နော်ဟောထီထိုးပါပေါ့အဲအဲ့ဒီလိုလာလိုက်မယ်နော်မိကောင်းရှိရင်ခွေးဘာပညာမှမတက်လဲကြောက်လောကထဲမှာလေဥမာအဲတရတလားတလားကိုတိမ်ပေါင်းရာချီထောင်ချီဝင်နေမိဆွေတယောက်တာကြောက်လောကထဲမှာရှိတယ်သူကကိုယ်ကိုခင်နေချစ်တယ်ဆိုရင်တချို့ဘာမှမတက်ဖဲနဲ့ကိုရှေ့ရထည့်ပေးထားတာခွေးရအဲတုံးထုတဆုတို့လားကိုကတိမ်တထောင်လောက်ဘာမှမလဲတိမ်ငါးဆိုတိမ်ငါးလောက်အဲအဲ့ဒီလိုတိတ်တရဆိုရင်တိတ်တရပေါ့ကိုတက်နိုင်တယ်လို့ရင်းပြီးမှလာတိုင်းလာတိုင်းအေးဆေးပဲအစုထိုင်ယူနေတဲ့လူတွေအများကြီးပဲဘာပညာမှမတတ်ဘူးနော်ပြောချင်တာကားကိုအဲ့ဒီလိုပါနော်ကျောက်ဆိုတာပညာတက်မှဟိုရတာမဟုတ်ပါဘူးမိကောင်းဆွေကောင်းယုံကြည်မှုကောင်းရှိရင်လည်းအကျိုးမြတ်ခံစားရပါတယ်နော်ပဝင်းကျင်ပေါ့ကျောက်လုံးကနေပတ်သက်တဲ့မိကောင်းဆွေကောင်းပဝင်းကျင်ကောင်းတော့ကို့မှာထိုင်ဆိုင်ထားဖို့တော့လိုတာပေါ့နော်ကန်ဆန်းလို့ရတဲ့အရာလည်းဖြစ်ပါလေကန်ဆန်းပေးပါတဲ့ကိုတို့ရဲ့ဟုတ်ကဲ့ပါကန်ဆန်းပေးပါမယ်နော်ကိုခုကိုခုဦးလေးတော်ကတက်တက်အတုံးအကြီးအတုံးကြီးကန်ဆန်းပေးပါဒါလေးဘယ်လောက်လဲမင်္ဂလာပါကိုတွေ့တဲ့ထောင်မင်္ဂလာပါဗျ15ပြောရဲ့ဒီနေ့ပြောပါငါညီရှင်းစုပါနော်နည်းနည်းလေးပန်းလေးဆန်သွားတယ်လာပါဘူးလို့လာပါဗျကြောက်လေးတွေပြဖို့လားဟုတ်လားဟောဟုတ်ကဲ့ဟုတ်ကဲ့ပါအားပေးလို့ရပါတယ်နော်လက်ရှိအနေထားနည်းနည်းအေးတယ်အရင်ကဒီချိန်မှာကိုတို့နေရာတော့မရှိဘူးဟုတ်ဦးရပါဟုတ်ကျောက်ကဈေးခွက်ကတိတ်မအေးတော့ကျောက်ကနေထုတ်ဖို့ပေါ့နော်အခုတော့ဒါကကျွန်တော်ထောင်ကျောက်တယ်အဲ2000လောက်လိုချင်တဲ့ကျောက်ကအခုသွားပြန်900ရှိရလားမသိဘူးအဲ့ဒါသူကမထုတ်ဘူးလေဈေးခွက်အေးတော့ဒါရရတယ်အပွဲသားတွေကလည်းပိုင်ရှင်များအကြောင်းမထုတ်တော့ပေးမတိုက်တော့သူကကျောက်ကောင်းမရဖြစ်တယ်လို့ပေါ့နော်အောက်ကြောက်လေးတွေတော်တော်များများပဲတိုက်ကြတက်ချူတိုင်းဝင်ပါသေးညီလေးဟုတ်ကဲ့ပါခွေကျေးဇူးပါနော်မင်္ဂလာနန္ဒခင်းလေးပါဗျာတတိယမိသားစုဟုတ်ကဲ့ပါခွေမင်္ဂလာပါရှိတဲ့နန္ဒခင်းလေးပါနော်အမေကောင်းဆွေကောင်းကျတော့ကျွန်တော်တို့ကကောင်းကောင်းရှာရတယ်နော်တကယ်ကိုယုံကြည်မှုနဲ့ပေါ့အဲကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာပေါ့ကိုယ့်ရဲ့ကြိုးစားမှုနဲ့ကိုယ့်ရဲ့ယုံကြည်မှုနဲ့ရှာပါတယ်နော်တချို့ဟိုကျွန်တော်ဟိုတနေ့ကတော့ပြောဖြစ်တယ်ဗျာဟိုတနေ့ကဘယ်လိုဖြစ်ဖြစ်လဲဆိုတော့စတွေ့ချင်းဟာမင်းညီလေးတယောက်လိုရှိပါတယ်အကိုကြီးတယောက်လိုခင်ပါတယ်အမိတ်ဆွေအရင်မှာဆိုပြီးတော့တယောက်နဲ့တယောက်လက်ဆွဲနှုတ်ဆက်ပွေဖက်ပြီးမှမိကောင်းဆွေကောင်းမရအောင်တော့ဘူးရောအချို့တွေအဲ့လိုရှိရတော့စတွေ့ချင်းမှာအတူလိုဗျာတကယ်တမ်းအနောက်ကျောင်းတားနဲ့ထိုးမဲ့လူတွေရှိရတော့ဘူးမိကောင်းဆွေကောင်းဆိုတာဒီစက္ကန့်ပိုင်းလေးတွေ့ပြီးမှအာညီတယောက်လိုရှိတာတွေအကိုတယောက်လိုရှိတာတွေဟဲ့လားဦးလေးတယောက်လိုရှိတာတွေပေါ့နော်ဥပမာပေါ့နော်မိဘတယောက်လိုရှိတာတွေတာသမီးတယောက်လိုရှိတာတွေဆိုပြီးမှမရဘူးတော့ဝေးအမိကောင်းဆွေကောင်းဒီဖြစ်ဖို့အတွက်တိဆောက်ဖို့ဆိုတာကိုကိုယ်တိုင်ကကောင်းမွန်တဲ့စိတ်ထားမွေးမြိုင်ဝေးမြူနိုင်ပြီးတော့တကယ်ကိုစိတ်ရင်းစင်နာရင်းနဲ့ဟိုအားလုံးပေါ့လူသားအားလုံးပေါ့ပါကိုချင်းစာတရားလည်းရှိဖို့လိုတာတကယ်အဲ့ဒီလိုဖြစ်သွားပြီဆိုရင်လည်းကျွန်တော်တို့ကအဲ့ဒီလိုဖြစ်ဖို့ရအတွက်ကိုလားနဲ့ရှိနှစ်နဲ့ရှိပြီးတော့တဲနဲ့တယောက်အဲကျွန်တော်တို့ခေါင်းရတယ်ပေါ့နော်ကြောက်များလို့ဆိုရင်ခေါင်းရတယ်ပေါ့နော်တယောက်ကတယောက်ယုံကြည်မှုလေးတွေပေးဆက်ရတယ်အဲ့ဒီကိုပေးဆက်ပြီးမှမိကောင်းဆွေကောင်းရတာပါနော်တချို့ကတော့ဗျာဒီမိနစ်ပိုင်းစက္ကန့်ပိုင်းလေးတွေ့တွေ့ချင်းပဲတကယ်မိတ်ဆွေအရင်လိုမျိုးပွေဖက်ပြီးမှမမင်းကိုညီလေးတယောက်လိုချစ်တယ်ဟောညီကလည်းအကိုတယောက်လိုချစ်တယ်ဆိုပြီးမှပွေဖက်နေလို့မရဘူးနော်အဲ့ဒီလိုမျိုးမိကောင်းဆွေကောင်းကရေးမရှိဘူးပေါ့ဗျာတကယ်မိတ်ဆွေအရင်အရှာမဟုတ်ဘူးပေါ့နော်စိတ်ချပါကျွန်တော်လည်းအခုကြောက်လုပ်ငန်းဒါလည်းလုပ်နေတယ်နော်ကျွန်တော်မိတ်ဆွေညီကိုလည်းအများနဲ့ပြောတယ်အကိုတို့ကအခွင့်အရေးတာခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘက်ကနေပြီးမှခဏတလောအကိုတို့ကိုကြောက်ပညာအချိုးမျက်ရှိအောင်ကြောက်နေပတ်တဲ့ဗဟုထုတာတွေမျှဝေပေးပါတော့ခင်ဗျတော့အကိုတို့ကြောက်လုပ်ငန်းထဲမှာဟိုလက်
level ခု level တစ်ခုကိုကျွန်တော်ရောက်ရှိအောင်ဝင်ဝင်တစ်ခုရရှိအောင်အဲအကုန်လုံးအတွက်မိသားစုရက်တွေကိုအစီအဝေးအဆင်ပြေဖို့ခြောက်လှယ်ဖို့ကြီးပွားဖို့ရှမ်းသာဖို့ဒီအောင်ကျွန်တော်တို့ကလမ်းကြောင်းတွေရှိပါတယ်နော်တကယ်ယုံကြည်ဖို့တကယ်ကျွန်တော်တို့စိတ်ရင်းစိတ်ထက်တန်ဖို့တော့လိုတာပေါ့နော်ကြောက်ကြောက်ကိုရှစ်တက်ဖို့လိုတာပေါ့ဟာလေတင်းတင်းမမလေးဖလားလေတစ်ဆယ်ပြောရင်နင်းနင်းပြောပါကောင်းကြီးပိုင်းရမလားဟာကောင်းကြီးပိုင်းပေးမယ်လေကျော်လက်တေးတေးလေးမို့လို့အနာလေးလည်းပါလုံးအောင်ကြည့်မလို့အနာလေးပါလို့ချောက်တော့ချောက်တော့ချောက်တော့ဘာလို့မစီပါလဲအနာပါလို့အနာမပါတော့ကိုတတိုင်းလဲကြိုက်တယ်ချောက်ကအကိုလက်တာကဟိုပါလောက်အောင်ပါပဲချွတ်ချက်ပြီးမှဆွဲတီးလေးလောက်မလို့ဘဘူးပါလားဘဘူးဆွဲတီးလေးတေးတေးလောက်အောင်ဟောကျေးဇူးကြီးလေနော်အနာပါလို့မင်္ဂလာပါနော်အကိုကြီးမင်္ဂလာပါမင်္ဂလာပါတကယ်ပါကျွန်တော်တို့ကခံရဘူးရပြကျွန်တော်အတက်ရွယ်နဲ့မလိုက်အောင်ဟိုခံရဘူးတယ်နော်အဲလူလည်းကြားခံရဘူးတယ်လူဘာဘာခံရဘူးတယ်ကျွန်တော်ကအခုလိုမြင်တဲ့အတိုင်းပဲလေကျွန်တော်ရဲ့မျက်နှာကကလေးမတာရုပ်ဘယ်လိုပြောမလဲလားတခြားဆိုင်ကျွန်တော်ကအတက်ကတာကျွန်တော်အခု30ကျော်ပြီနော်30ကောင်းကောင်းကျော်ပါပြီ36တော့39တော့မရဘူးပေါ့နော်30ကောင်းကောင်းကျော်ပါပြီဒါပေမဲ့အဲလူကနည်းနည်းလေးဟိုခန္ဓာကိုယ်ရောလူရောနည်းနည်းလေးဆီလိုပါတော့ကျွန်တော်တို့ကတေးတဲ့ထဲမှာပါတော့လေကျွန်တော်နဲ့မိတ်ဖွဲ့တဲ့လူတော်တော်များများမိတ်ဆွေတကယ်မဟုတ်တော့ဒီလိုက်ထဲကမိတ်ဆွေတွေကိုကြောက်လောကတွေကပြောတာမဟုတ်ဘူးတော့တခြားအပြင်လောကမှာလုပ်ငန်းပေါင်းများစွာကျွန်တော်လုပ်ဘူးရေနော်ဟိုတချို့ကတည်မလားကျွန်တော်လူကြည့်ပြီးမှလေရုပ်ကြည့်ပြီးမှအော်သူသဘောကောင်းတော့တယ်ကလေးလေးပါကွာဆိုပြီးမှဟိုအနိုင်ကျင့်ပြီးမှဘိုးကြပြီးမှလူလည်းကြကျင်တဲ့လောကကများတယ်ဗျကျွန်တော်တို့အများကြီးလည်းအကြခံဘူးတယ်နော်တိမ်ပေါင်းထောင်ချီအများကြီးအကြခံဘူးတယ်ကိုဒါပေမဲ့ကျွန်တော်တို့ကတော့ဘဟုတုဒပညာအနေနဲ့အတွေ့အကြုံအနေနဲ့ကျွန်တော်တို့ယူဆရတာပါနော်ကိုဘလူလည်းကြလို့ဒီနေရာနေရက်တက်လို့မရဘူးလေကိုယ်ကျွန်တော်လည်းပြန်ထပြီးမှပြန်စူးစမ်းဖို့ကျွန်တော်တို့မှာခွန်အားရှိတဲ့၍ယူမုံလောက်လေးရှိတဲ့၍ကျွန်တော်ပြန်ထရပါလေနော်ဒါလေးပလားလေဒီနေ့ပြပါခန်းကြီးဒီနေ့တရား20ရောက်ရမလားမရဘူးကောင်းကောင်းပေးမယ်အကမျိုးလေးပြအကမျိုးလေးကိုဟုတ်တယ်ဗျကိုကြီးအကောင့်တူရှိပါတယ်ကိုကြီးနော်အကောင့်တူကြီးအများကြီးပဲအကောင့်တူကြီးအခုဒါလိုက်လိုက်နေနေတော့ကိုကြီးကျွန်တော်လည်းဘာလုံးလုံးဘာကြံရမလဲမသိဘူးအကောင့်တူကိစ္စနဲ့ပတ်သက်ပြီးရောလေနော်90ယောက်ကိုမရလားချက်ကအတွင်းစမ်းလေးဗျအကြောင်းလေးလာတယ်20ယောက်ကက်ကက်ကောဟောကျေးဇူးပါနော်ဗျာချက်တားလေးရောဝိုင်းနော်လူရောကျွန်တော်တော့ပြပြပဲနေပါတယ်ကိုကျွန်တော်ပြပြပဲနေတယ်ကိုလူလည်းကြာမှန်းတည်ရင်တော့မှအပြုံးလေးနဲ့ပဲနှုတ်ဆက်ပါတယ်နော်အဲကျွန်တော်အဖေကလည်းငယ်တည်းကအမြဲတမ်းတင်တဲ့စကားတစ်ခုရှိရနော်ဘာသာမကောင်းရင်ကင်းအောင်နေမကင်းလည်းကောင်းအောင်နေပေါ့အဲ့ဒီလိုတဘောဆိုတော့ကျွန်တော်တို့ကကိုပေါ့ဘလောက်ပဲလူလည်းကြကြကိုပေါ့ဘလောက်ပဲအတားစီပဲယူယူပေါ့နော်ဟိုလူအမှုကြောင့်ကိုကိုပေါင်းရင်တော့မှကိုကမတိလို့တော့မဟုတ်ဘူးပေါ့ခင်ဗျာကျွန်တော်တိတိနဲ့ပဲကျွန်တော်တို့ကအပြုံးနဲ့ပဲဆက်ဆံပါလေလူတိုင်းအားလုံးဒါလေးမလားလေ50ပြောတယ်ဒီနေ့ပြောပါခင်ဗျာဒီနေ့30လောက်တောင်းကြီးပိုင်ရမလားတောင်းကြီးပိုင်တိမ်ပိုင်ရမလားတိမ်ပိုင်တိမ်တေးပိုင်ကြာအပွင့်မရဘူးတော့ခင်ဗျာဒီကနေ့အောက်ပြီးမှဆွဲရအောင်အပွင့်လည်းမရအောင်ဘာလို့မှာဥမာတက်တေးလေးအပွင့်မရအောင်ခင်ဗျာခန်းလေးလေးလေးခင်ဗျာတေးတေးမမလေးကျေးဇူးကျေးဇူးပါညီလေးတို့ရေကြောက်လေးအတဲ့ပါလို့ဗျာမင်းတို့လည်းဒါခဏခဏကြည့်ရတယ်ဈေးလိုင်းမကဈေးမကိုက်တာကြောက်ကြည့်ပြီးသားလေးငါကြည့်ကြည့်ပြီးသားလေးမင်းနော်ကန်ဒီတေးလေးတွေကိုရဖောက်လိုက်တော့ကြောက်သားလေးနည်းနည်းလေးကာလာလေးပါသွားတာဆွဲတီးလေးပဲရမှာပေါ့နော်ဈေးတွေကမြောက်တယ်နော်ဈေးတွေကမြောက်တယ်โอเคကျေးဇူးပါဗျာเชียร์อะไรลงมาขอป่าวเนาะอกางตู้นี่ตะเกยโอชื่อบาได้กูรีวิวไซต์จ้ะป่ะจนเราเนี่ยกูรู้จนเราไลท์แท้มาณีไอ้ณีได้ณีเซณีได้เนเรโหไม่ขันอ่ะอเมเรจนเราแล้วပြောနေတယ်ဒါပေမဲ့ခံနေရတာပဲจนเราแล้วဘယ်လိုလောက်อ่ะမလဲမသိဘူးဟောကျွန်တော်အကြံဉာဏ်လေးတွေပေးကြပါအောင်เนาะကျွန်တော် ID ဘိုင်းနဲ့ကျွမ်းကျင်တဲ့မိတ်ဆွေတွေရောအဲလူလိန်တွေရှိရင်ဘယ်လိုကျွန်တော်လဲအတတ်နိုင်ဆုံးတော့ဒီပညာတွေရော
ပြီးတော့ကျွန်တော်မိတ်ဆွေတွေကိုမခံရအောင်တော့အများတန်းဟို share လေးလုပ်တယ်ပေါ့နော်ကျွန်တော်ဒါမှမခံနေရတာဗျာဒီနေ့တော့မှမန္တလေးကအမတစ်ယောက်ကျွန်တော်ရှိမှအများတန်းယာနဲ့ရှိဝယ်မှုတဲ့အမတစ်ယောက်ခံရပြန်ရောစိတ်မကောင်းဘူးလေနော်မမပေါ်တဲ့ဒုဒုပတ်စံတွေကအလကားပါဝါကိုကဂျားတွေကကိုယ့်နာမည်တုံးမအလိန်ခံတာဆိုတော့ဂျားတွေကနေမှကိုကစိတ်မကောင်းဖြစ်တာပေါ့နော်ဟောရေမနေ့ကစီထားလေးကရလားဟောရေမဖက်နဲ့ငါညာမင်းရလားကျေးဇူးကြောက်လက်ကြီးရောက်မှာလက်ကြီးရေတက်မှရှိတယ်အဲ့လက်ကြီးရေတက်မှကိုကညမလို့တက်ပေးတာတကယ်ခွနဲ့နေမှကြတာတကယ်ပြောတာနောက်ကြောက်ကိုကောင်းကောင်းပေးပါလားနော်โอเคကျောင်းမင်းကကျေးဇူးပါโอเคစောစောစီလက်တွေအေးနေတာကြာလွဲတယ်ဝက်ကျမ်းမိုင်းတွေးဆိုင်ရနော်ဟုတ်လားဟောရေချိုးတာလားဘယ်ရချိုးပါလဲကွာဒါလေးရတယ်ခွေဒါလေးရတယ်ဒါလေးရောင်းပေးမယ်နော်နှလုံးတိတိလေးပဲကြည့်လို့ပဲကြည့်လို့နှစ်စိဒါပဲကြည့်လို့လောက်လေးဆိုင်ဦးနှစ်စိပါနော်မင်္ဂလာပါ။လာပြတဲ့ညီကိုလည်းမင်္ဂလာပါနော်။အားကျေးဇူးပါ။မင်္ဂလာပါလို့ဤ။မင်္ဂလာပါညီလေး။ကြိုက်ဘူးလားမကြီးဘွားလေးက။ကြိုက်တယ်ခါကြီးဈေးပဲ။ဒီကဘေးဆိုတော့ဘေး။ဈေးကဘွားဟွာကြောက်ကြိုက်တာ။ကြောက်တယ်။ဘယ်လိုကြောက်။ဆိုကြောက်လေ။ကြောက်အောင်ခါအောင်။ဒီဒီ။ဘယ်ပြတော့ဟွာလို့။အမေရလို့မကြီးလာလေ200ပြောတယ်โอเคโอเคဟုတ်ပြီကိုညိမ့်မဟုတ်ပြီမင်္ဂလာပါကိုရမင်္ဂလာပါနော်အရှိမန္တလေးမြို့မဟာမေကျမ်းမြေရနာဝိုင်းတတော်လင်းကျမ်းမြေရနာရောင်းဝယ်ရေးခန်းကနေပြောတိုင်းရိုက်လိုက်ကလေးနဲ့တင်ဆက်ပေးနေပါနော်ကဲအားလုံးတော့မိတ်ဆွေညီကိုတွေရောဒီနားမှာဟုတ်တယ်နော်ဒီနားမှာအတီးတယ်တို့ခြားတန်းကြော်တယ်တို့တော့ကနေ့မထွက်ဘူးရကနေ့တို့နားလာနေပါဘောကြည့်မယ်နော်ခွေကြည့်မယ်နော်ကလေးက200ပြောတယ်နိနိဘလာမှာဖြစ်ပါလဲ200ပါ200ပါမန္တလေးမှာအေးတယ်ခွေအေးရမကြောက်ဘူးပြကျွန်တော်အရင်ကဆိုရင်ကြာမှမတ်တာခုမကြောက်တော့နှစ်လပိုင်းဒါနဲ့14ရက်တော့ရောက်နေပြီအေးရှိတော့မယ်နော်မကြည့်လိုက်လေးပဲဝဲသားညီခွေအလွေးအေးတယ်ဂူမော်နီပါကိုဝင်မဂူမော်နီပါကျွန်တော်လိုက်တဲ့အကြည့်ရှိတဲ့မိတ်ဆွေညီကိုအားလုံးလဲဂူမော်နီ everybody ပါနော်ဘလာမှာဖြစ်ပါကောအေးလိုက်လာပါလေ50ယောက်မနည်းဘူးကွယ်ပါဟုတ်လားပေးထားလို့လေဟုတ်လားကျွန်တော်50ယောက်တော့ကြိုက်တယ်ကြောက်လေးရတရားကအဝေးဒါခန်းကြီးဖြစ်တယ်ခန်းကြီးအတက်ဆန်းပေါ့သူကချစ်တော်မချစ်ဘူးခန်းကြီးအတက်ဆန်းလေးတလုံးကြီးရယ်ကြောက်လေးကြောက်ဆန်းလေးလို့လာတယ်နော်ကျန်းလေးတွေရောအခွန်လေးရောအရန်လာတယ်ကျေးဇူးပါ55တိပေးထားတယ်ဝယ်ပေးမယ်နော်အခုဝယ်နေတာတွေကကျွန်တော်မိတ်ဆွေတွေအတွက်ပါပဲဗျာနော်ကျေးဇူးပါဗျာဘာမော်ကြီးလဲကားကြီးရဝေခါဝေခါစာပြီလားဝေခါစာပြီဆိုတော့နှခါမကြည့်နဲ့ဒါပဲလားမိဘမျိုးနဲ့ကောင်းကောင်းလေးပေါက်တဲ့နေရာပဲမှလဲတာသေးတာကိုတာရန်ပေါ်လာပြီရှိလားဒါကလက်ကြည့်ပါလက်ကြည့်ပါကုံရင်ဘယ်လောက်ရှိရရရေမဆွတ်နဲ့ကိုရှင်းတုံးပုံတော့ရိုးကိုရမျိုးနဲ့ရှင်းပုံတော့ဖြစ်သွားစိတ်ကကျေးဇူးသားကြောက်ကြည့်ပါလေ။သားကြောက်လေးကြည့်ရအောင်။ကျေးဇူးပါကွ။ကျေးဇူးပါဗျ။ကဲခုနတိုင်းဝဲရတဲ့ပထမဦးဆုံးမနေ့ကစီးတဲ့ကြောက်လေးဒီနေ့ရပါတယ်။ပဲလော်လေးပါတင်းတင်းမာမာလေးဆိုပေမဲ့အစိတ်ကတော့ပြင်းနေဗျာနော်။အနေထားလေးကြည့်ပါကျွန်တော်မီးဝါမီးဖြူတိုးပြီးတော့ပြပေးမယ်။မီးဖြူမီးဝါထိုးပြီးပြပေးပါမယ်။ဒီမှာအနာလေးခေါင်းရမှာဒီကြောင်ကြတတော်လုံးအရေးပဲအနာခေါင်းရမယ်ကွနော်ဒီမှာတစ်တိဝဲရတော့တပွင့်စာပါပဲကွတပွင့်ဘလောက်ပဲတိတ်လေးနဲ့ဒီအရေးသားလဲဆိုရင်ကွတစ်တိဝဲရတော့ဆိုတာတင်းကြီးကြောက်ကတော့ဖြစ်ပါတယ်ဒီမှာလဲအရေးလေးလာတယ်အဝါရေလုံးဝအတားတန်းမိုက်တယ်တကယ်မိုက်တယ်ကွဒီမှာလေးနဲ့တော့သူ့ပြင်မယ်နော်နှလုံးပါနော်နှလုံးပါကိုပဲကြည့်လို့နော်တကယ်ပဲကြည့်လို့ပဲရှိတယ်ဒါအရင်တုန်းလေးကပဲကြည့်လို့ပဲရှိတယ်ထုတ်လိုက်ရင်တော့ကျွန်တော်တို့ကဆက်ရွေးစည်းလောက်ရရင်တော့မစိုးဘူးပေါ့ဗျာဆက်ရွေးစည်းလောက်ဆက်ရွေးစည်းတဝက်စာလောက်ရရင်တော့မစိုးဘူးနော်ဒီတော်ဒါလေးကကြိုက်တယ်ယူမယ်အယောက်20ယောက်မြောက်ကိုပေးပါမယ်
ခုနှစ်တိန်း7000ခွဲပါခုနှစ်တိန်း7000ခွဲပါကြိုက်တဲ့မိတ်ဆွေညီကလေးဒါလေးကတော့အပွင့်သွေးဖို့ဖြစ်ပါတယ်ဒီတိုင်းပြန်ရောင်းရင်လည်း30ပေါ်မှာပြန်ရောင်းလို့ရတယ်လက်ရှိဈေးကွက်ထဲကို12 12တိန်း17တိန်း17တိန်းအေးချမ်းချမ်းပြန်ရောင်းလို့ရပါတယ်နော်ခုနှစ်တိန်း7000ခွဲပါအကြောင်း20ရပြောက်ပြီးပါဟုတ်လားလေးတိတ်လားชาเซ็งชวนรู้บ่าวเลยบ่ขึ้นคราวนี้มันเนี่ยจี้อ่ะเด้กูอะกูละแท้มาล่ะถูกบ่าวตะชาหลุละเด้เนาะบ่าวบ่าวซี้มาเหรอเต็มไม้จ่ายดาเต็มไม้เต็มไม้จ่ายเด้ลูกงาเต็มอ่ะก้าวๆไปมั้ยเนี่ยเอาล่ะบ่าวไปได้เหรอเนี่ยอ๋อวันนี้แหละจนจี้อ่ะเนาะดาลิมันเนี่ย10หยกไปอ่ะไม่อ่ะโคเรมัว19 21ขึ้นไปแล้วโคเรมัว19 21ขึ้นไปโคเรมัวแก่ไปแล้วเนาะ20หลุดไปโคไถ่เล่นอย่างว่าเนี่ยจอกกองเลยป่ะเปียจอกกองเลยป่ะเราดีตะคาอป่วยอถุอป่วยไล่แค่แต่แท้มาเราแท้ไปป่ะมั้ยเนาะจอกจอกลัดๆเลยสุดแล้วเนาะจอกนี้อ่ะพลามาซิมาเลยครับนี่15ล่ะมาเนาะโอเคเชิญดูอ่ะ30 30เอาเข้ายามล่ะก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 ะอะไรเปล่าบอกเลยวะ20เอายามล่ะบ่ามาขึ้นมาเลยยกสั่นจอกก็แล่นแล่นขึ้นเลยเนาะแล่นเลยบาเลยเนาะချစ်ပွေးလေးနဲ့ကျေးဇူးပါကွာကျေးဇူးပါဗျအဲ့ရလေးထိုးထားတယ်ဗျနော်ချောက်တားလေးတော့ရောတယ်ချောက်တားလေးကဟိုလာပဲရှိမှာညက်ချောညက်ချောဆက်လာပဲရှိမှာနော်ဒါကြီးကမမိုးရည်လက်ပါတပီပရာတိုင်းလေးပါတဲ့ဟုတ်ကဲ့ပါကိုရီဘော်ရင်ဟုတ်ကဲ့ပါဗျကျေးဇူးပါအားလုံးအားလုံးညဲတဲ့အိမ်အောင်တယ်ပေါ့အိမ်အောင်တယ်ရောကျွန်တော်အလွတ်တရောပေါ့နော်ကျွန်တော်ပျော်ရွှင်နေပျော်ရွှင်နေမိသားစုတွေပိုင်းဆိုင်နိုင်ပြီးမှအမြဲတမ်းနေတိုင်းရှင်းမြတ်လို့တဲ့ကိုချရတဲ့လူတွေနဲ့နေစဉ်ရက်ဆက်ဖြတ်တန်းနိုင်ကြပါသေးကြနော်ကျေးဇူးပါပါလို့မရလေ။ဒီကစင်ချာပြောတယ်ကြားရတယ်မရ။ကျောက်ကအနာလေးစိတ်တယ်ဗျာနော်။အတိမပါဘူးလား။အတိမပါဘူး။
ဟလာနော်အဖြစ်ပြရဖြစ်ကြည့်အောင်နှစ်သိမ့်မရဘူးတဲ့ကျေးဇူးပါနော်ချောက်လေးတွေကကောင်းကောင်းလေးထွက်မလာဘူးရာဟုတ်လားကောင်းချကျေးဇူးပါကောင်းနေကောင်းနေပြီနော်ဟိုလေမိမရှိပြီးမှလွတ်လပ်မှုတရားနဲ့တရားတရားပေါ်တရားယုံကြည်မှုအပြည့်ရှိတဲ့လူတွေကဒါစင်ကြယ်တော်မျိုးစင်ကြယ်ထက်ကိုပို့ပြီးတော့လွတ်လပ်တယ်ပြောနေတာပေါ့နော်ဆက်မလားနှစ်တိုင်းပွဲငါတော့ဘလမဖြစ်မှလဲမတရားလေဟုတ်လားပိုင်ချအများကြီးပြောပါလားတော်တော်ကြည့်လိုက်အများကြီးရနှစ်တိုင်းခွဲတော်တော်ရတော့ကျေးဇူးပါတော်ပြီမှနှစ်တိုင်းခွဲဒါမှမလို့တတ်တာတခြားလူစင်မတတ်ဘူးဟုတ်စားဟုတ်စားနော်နှစ်တိုင်းရနဲ့နှစ်တိုင်းခွဲတတ်တယ်ဆိုတာကကိုတော့ကယူလို့တတ်တာကျေးဇူးလာပါဗျာနော်ဘွဲသားညီကိုလည်းကြောက်တဲ့စေခြင်းနဲ့ကျွန်တော်လည်းကြောက်ရစေနဲ့ရောက်ရစေခြင်းနဲ့ဗောနော်မအခုလက်ရှိလိုက်ထဲတရားဝင်လွတ်နေတဲ့ live ဖုန်းကနေကြည့်ပေးတာပါကွယ်နော်ဒီကျွန်တော်အခုကြောက်ရောင်းကနေကြဒီဖုန်းအဲအခုတို့ညီမကိုပေးလွတ်လိုက်တာကျွန်တော်ဘေးမှာကြောက်ထက်ကြည့်ရဗောနော်ဒါလေးပလာလေဟုတ်ရေတော့ကျွန်တော် promotion နဲ့လုပ်တယ်เนาะအများကြီးလုပ်တယ်ဟိုကိုဗစ်ကာလရေတော့အခုလိုမျိုးရက်တွေမနေ့ကလိုမျိုးရက်တွေအာမို့ promotion နဲ့ဘယ်လိုလုပ်အောင်လဲစဉ်းစားပြီးလုပ်တာပါเนาะအခုဟာကျွန်တော်ကာနာအတီးတီးကျွန်တော်တို့ဟို promotion နဲ့တိတ်လုပ်မကောင်းသေးတဲ့အတွက်ကြောင့်ကျွန်တော်မလုပ်သေးတာပါเนาะကျွန်တော်မိတ်ဆွေညီကိုတွေရောအများတန်းတတိရပါတယ်ဗျာเนาะနောက်ကျရင်တော့ကျွန်တော်တို့ promotion နဲ့အများကြီးလုပ်ပေးပါပါเนาะမြန်မာကြီးချူတဲ့လူတွေအဲစိတ်လုံးရတဲ့လူတော့ဖန်တွေကသမားတွေတက်တက်ဟလာကျွန်တော်ဝဲယူတို့ဟိုပါတနစ်တာရဲ့ဝဲယူတို့အများဆုံးပေါ့နော်ကျွန်တော်ရှိရဝဲယူအားပေးတဲ့အများဆုံးစုလုံးဝတန်ဖို့ဖြတ်မြားတဲ့စုတွေလုံးဝလုံးဝလုပ်ပေးပါလုပ်ပေးပါတကယ်နော်ဒါကျွန်တော်တို့တကယ်ဖြစ်မြားဦးတယ်လားမဟုတ်ပြီဟုတ်ပြီဒါကျွန်တော်တို့တကယ်ကဘာ brand net တွေလို့ပေါ့နော်ဒီကဘာမှာနာမည်ကြီးတဲ့လူတုံးကုန်လူတုံးဆောင် brand net တွေလိုမျိုးကြာလေတံပိုးတက်လေဖြစ်မဲ့ပစ္စည်းမျိုးတွေကျွန်တော်တို့ကစုရှာတဲ့အနေနဲ့ခံစားမဲ့အနေနဲ့ကျွန်တော်တို့ကဟိုမဲနိုင်ဆရာမလို့ပဲနဲ့ဟိုဝယ်လူအများဆုံးစုတို့ဘာလို့ဆိုရင်တော့မဲနိုင်ဆရာမလို့ပေါ့နော်ကျွန်တော်တို့ရတကယ်တံပိုးထားပြီးအမွေနဲ့ရှိတဲ့ပစ္စည်းမျိုးကိုအဲအဲ့ဒီလိုမျိုးလုပ်ပေးမှာပါနော်ဒီ top fan တွေဝယ်အောင်အားပေးတဲ့မိတ်ဆွေတွေတထောင်ပြောတယ်တဲ့ကြောက်လေးကတော့ဆေးရမယ်မောစီစာအကမျိုးလေးဒီနေ့ဘလားပြပါလိုက်ကကြီးအေးမပြောတတ်ဘူးနော်ဒီနေ့ဘလားပြပါလိုက်မပြောတတ်ကြာလေးတစ်ချာကြည့်လာမှာကကြီးညက်ချောပါဗျညက်ချောတာတူကဒီကျွန်တော်တို့ဘယ်လိုပြောမလဲအဲခါတန်းပြီးရင်ခါတန်းပေါ်မှာညက်ချောတာရချောဆန်းရှိတယ်ပြီးရင်အတက်ဆန်းအမြင့်ပေါ့နော်ပြီးရင်ရေခဲတာခန္ဓာမှန်နာဗောလီတာအဲ့ဒီလိုအတားတဲ့အခေါ်နမည်နဲ့တွားတာပါပြီးတော့အတားတဲ့ဟောမှာဟိုပါပေါ့နမတ်ဆင်နဲ့တွားလို့ရတယ်နော်အတားတဲ့ငါးပေါ့နော်ငါးတို့အတားတဲ့၆တို့အတားတဲ့ခုံတို့၈တို့ပြီးရင်၈ခွဲ၉တို့အဲဥပမာပေါ့နော်ဂျားတယ်မာဒီလိုလေးတွေပေါ့တွားတာလည်းရှိပါတယ်ဒီနံပါတ်တော့ပန်းပါတယ်ဈေးကွာလို့ကြောက်ကြတယ်ကြိုက်တယ်ကကြီးဈေးကွာတယ်ဘလာမဖြစ်ပါလဲ300ဆိုတယ်ဩ300တော့မပြီးဘူးနေအောင်ကြိုက်တော့ဒါတော့နော်ပန်းလေးပါစမ်းပါကျေးဇူးပါတော့မင်္ဂလာပါဗျတခုချင်းတရားရှင်မင်္ဂလာပါနော်ကျေးဇူးပါတော့
နှလုံးရတယ်ဒီနေ့ခုနှစ်တိန်းခွဲနှလုံးပဲကြီးလောက်စီလေးနှလုံးရတယ်နော်ဘာမစိုးပါဘူးဗျဒါဈေးဥပဒါပဲလေနော်ဒါကကုတဲ့အကျိုးစေးကျူးပဲလေဝိုင်းဆင်းရတဲ့အကျိုးစေးကျူးနော်ဒါပေမဲ့ခုနှစ်တိန်းခွဲခုနှစ်တိန်းခွဲနဲ့ဝယ်တဲ့ကြောက်ဆိုရင်ဟဲ့လားရေးစီလို့ပြောလားခုနှစ်တိန်းခွဲနဲ့ဝယ်တဲ့ကြောက်ဆိုရင်20လည်းဖြစ်သွားနိုင်တယ်15တိန်းလည်းဖြစ်သွားနိုင်တယ်နော်အားဒီတဲ့ကြောင့်ကျွန်တော်တို့ကဟိုကြောက်ဝိုင်းဟာဒီလိုမျိုးဖြစ်လို့ဆင်းတာပါကျေးဇူးနော်ဒူရရနော်ရေမစိချက်တွဲရေမစိရေထီးလို့မရဘူးတဲ့ကြားတယ်ညီမရဟုတ်တယ်ဟုတ်တယ်ကွေဟုတ်တယ်ဘိုးတို့ကျွန်တော်ပြောတာလေးတွေစကားကြားတာမားရင်နားလည်ပြပါကျွန်တော်စကားကတစ်ခါတည်းမှာတချို့အားရတော့စကားဝဲတယ်ပေါ့နော်ဝဲတာမဟုတ်မပြေတော့ခေါ်ပါလားလားအတိမပြေတော့ပဲချစ်စရာကောင်းတယ်ဆိုပြီးပါအခုတော့ညီမကတိတ်မိုက်ထားခဲ့တာပဲကျွန်တော်။ဘာကျွန်တော်ကြိကြိုက်တာကစကားမပြတာကိုကြိုက်သွားတာရ။ကျန်တဲ့ဟာတော့ဒီဘာမှကျွန်တော်မကြိုက်။ဟုတ်လား။ Hello ။ဆင်္ကလာပါ။အာ။ချောရတနိုင်းစမှာကွေ။တနိုင်းစမယ်။တနိုင်းမှရမယ်ဒါလေးနော်။လက်ကောက်ကလေးကြည့်ကြအောင်။တနားရီပါတယ်ငါပြန်ကြတာချဲတယ်။တနိုင်းမှာကြည့်မယ်လေတနိုင်းရှိအောင်မလားတနိုင်းကလာကြလိုက်နော်ချောတရားတနိုင်းမှာစပါမယ်ဗျာတနိုင်းမှာစမယ်ဗျာကဲစင်ကြည့်ချောတရားတော့လောကမကြည့်ဘူးပဲနော်ချောလေးကမိုက်လို့နော်ဘောရဲ့လူလောက်ထားရကြတယ်နော်အေးတဝအတာတဝအရန်လာတယ်သဘောစိတ်ထုတ်ထားတယ်လို့ဘာလဲမလားလဲတိမ်မရမလားတိမ်မအမအပွင့်မရအောင်တော့ဆွဲတီးလေးလောက်ချင်လားရွှေလေးနဲ့ကုတ်ပြီးမှအဲ့နဲ့ဟာဆက်လောက်ပေးထားလဲဟုတ်လားတစ်ဆယ်ရောက်တော့ကြိုက်တယ်လေကောင်းကောင်းလာတာကိုကြောက်လေးရတဘာဝကိုလာတာဗျတဘာဝကိုလေကျွန်တော်ကြိုက်ကိုကျော်သူမင်္ဂလာပါဝေးဘာလေးလဲဘယ်လောက်ရေးခေါ်လဲဈေးဘယ်လောက်ခေါ်လဲပါမင်္ဂလာပါဗျာမင်္ဂလာပါဟုတ်တယ်ဒုက္ခလာကိုဒုက္ခလာကျွန်တော်မိထီလာရေကန်လို့ပဲအနည်းအနောက်တဝက်အကြည့်တဝက်ပေါ့အဲအဲ့ဒီလိုမျိုးနော်ဒါလေးကအကြည့်တဝက်အတားတဝက်ဒုက္ခလာလေဟိုဘက်ဒီဘက်အခွန်လေးရောရှိရဲ့ကြောင်လေးတော့လာရနော်ရှင်းမကြိုက်တော့ကျေးဇူးပါလာပြပေးတော့ဘယ်ခေါ်ရလို့ဖြစ်သွားကျေးဇူးပါဗျပဲပဲဝင်တော့တီးဝိုင်းကြီးတော့ပရိပါလိုက်လို့ကောင်းဟောလက်ကောက်လက်ကောက်ကနေခင်းပြန်ခေါ်ထားတယ်ဝင်တော့နေခင်းမှာဝင်ပါဗျခုကကဲကြည့်တဲ့အာယုံနဲ့ဆိုတော့လေအချောတဲ့တွေကျတော့မကြည့်ကြဘူးပေါ့နော်ကျွန်တော်တို့မင်္ဂလာပါကိုရီမင်္ဂလာပါနော်ကြိုးစားရပါတယ်ကိုရီမြေတိုင်းပဲဒီအပိုင်းနေအခုကျွန်တော်ခီးရပြန်ရောက်ပြီးတဲ့နောက်မှာချောက်တွေတိတ်မဝေရအောင်ပေါ့နော်ချောက်ကောင်းတွေလည်းတိတ်မတွေ့ရအောင်ဒါပေမဲ့ကျွန်တော်တို့ကလုပ်ငန်းတော့လုပ်နေရမှာပဲလေနော်လုပ်ငန်းကလုပ်နေရမှာပဲပြီးတော့ချက်လုပ်ငန်းပို့ဆိုးတယ်ဗျဟလားအာတရက်ကို7တိန်းဝင်မှာတရက်ကို9တိန်းဝင်မှာအနည်းဆုံးဟိုကုမ္ပဏီကျွန်တော်ရဲ့ကုမ္ပဏီရန်နေတာကတရက်ကိုကျွန်တော်တို့တုံးနေတဲ့ဟိုဝန်ထမ်းစိတ်ကစအကုန်လုံးပေါ့နော်အပီးစီးကျွန်တော်တို့ထားမှာ9တိန်းရှိမှထားလိုက်အ7တိန်းမှကျွန်တော်7တိန်းဝင်ွေးရှိမှဝန်လို့ရမယ်ဆိုတဲ့စိတ်နဲ့ဝန်လို့မရဘူးဗျကျွန်တော်တို့ကတစ်ခါဒီမှာလည်းမဝင်ရတဲ့ရှိပဲတစ်ခါဒီမှာလည်းမျက်တာတွေရှိတယ်ဗျနော်မျက်တာရှိတယ်ဆိုတော့ဝင်ရတာရှိတယ်ပေါ့အဲ့ဒီစိတ်နဲ့ပဲတွားရတယ်ဝင်အဲ့လေကျွန်တော်ဈေးပေးဘူးလေဗျာကောဘာလို့လဲကျွန်တော်ဈေးပေးဘူးလေ200ပေးတာမနည်းဘူးဗျာအခုဘယ်လောက်ထွက်ပြီလဲဘယ်လောက်စီးမလဲအခု150ကက်ကက်ရမလားဒီဘက်တရှမ်းဘက်ကျွန်တော်မှတ်မိလားကွေဒါလေးကျွန်တော်ဈေးပေးဘူးလေ120ထိလာမလို့ဘက်ကရေအကျန်းနေဘာမှမရအောင်တို့ကတစ်ဘက်ကအခွန်ကရမ်းကျန်းနေဒီဘက်အရေးရှိတဲ့နေရာခေါင်းအောင်
အနာလေးနေနေလေးစိတ်လို့ဗျာနော်အနာစိတ်တော့လေးဒီမှာအနာမစိတ်ဒီကြောက်ကရှယ်ပဲ900လဲဝင်ရဲ့ဒီရေနဲ့သားနဲ့အနာကြည့်လာအောင်ပဲနော်โอเคကျေးဇူးပါတို့ရေဆာလုံးကိုလက်ဆွတ်လေးပို့လိုက်ပြီလားတဲ့ခုနပို့လိုက်တာဘယ်လိုလဲအော်ဘာကိုဦးကျော်ဒူရာပစ္စည်းလေးတွေဒီနေ့ဒီမှာကျွန်တော်တို့ဒါလိုက်ကျွန်တော်တို့ရဲ့ဒီတာဝန်ကြိုက်ရအောင်ဒလီဘာရီလာလိုက်ပို့နေပါလေနော်ပစ္စည်းလေးတွေဒါလိုက်ပို့ပေးတယ်ဗျာပို့ပြီးရင်တော့ကိုတို့ရဲ့ပေးမစင်တာမှပြန်ပေးရနော်ဟုတ်ဟုတ်ကြည့်မယ်နော်ငွေကြည့်လို့ရှိတယ်အဲ့ဒါလေးပါညက်သွားမှာဆိုစီးပြန်နေပြပြီ။ကျေးဇူးပါဘူး။ဘယ်လိုပဲလဲ။ကျေးဇူးပါ။ဘယ်လိုလဲကျေးဇူးပါ။ကျေးဇူးပါ။အဲ့ဒါလည်းနားလည်ပြပါတော့ကျွန်တော်ကအရှော့တဲ့လေးကလက်လေးစိတ်တော့လေပစ္စည်းတစ်ခုနဲ့တစ်ခုကျွန်တော်အများကြီးပေါ့ဟိုထားပါလက်စွပ်လေးလေးဆိုရင်တရက်တရက်ကိုလူဦးရေပေါင်းဟိုအယောက်20လောက်ကိုကျွန်တော်ရောင်းပြီးနေဆိုရင်အဲ့ဒီလိုနေရာမှာလက်လေးစိတ်သွားတာပါနော်တကယ်တကယ်ကျွန်တော်တို့ကဒါလိုက်အခုတော့နောက်မကြအောင်အမြဲတမ်းစီစဉ်မှုနဲ့မှားယွင်းမှုမရှိအောင်တော့ဒါလိုက်ကျွန်တော်ဘက်ကဆောင်ရွက်ပေးနေပါတယ်နော်ဘယ်လောက်လဲ7ပိုင်းရမလားဒီနေ့ကက300လဲကြောက်ရတယ်ကြည့်ပြီးသားဟိုတနေ့ကြည့်ရကျေးဇူးပါကျေးဇူးပါချက်သားလိုက်ရတာကြည့်ပါလေကိုကျေးဇူးပါဗျကျေးဇူးပါငွေကြိုးစဲရတာလွှဲစားမလို့ပါဘူးပဲပစ္စည်းရမှပဲလွှဲရပါတော့ပစ္စည်းရရင်တော့ငွေကတရက်နှစ်ရက်ထက်ဟိုကိုလို့မရဘူးပေါ့နော်မြန်မာနိုင်ငံအတွင်းရဆိုရင်တော့ဒီနေ့ဝယ်တဲ့ပစ္စည်းကမနေ့ကတစ်ပတ်ခါလောက်ဆိုရင်ငွေလွှဲပေးရပါတယ်နိုင်ငံခြားဆိုရင်တော့3ရက်လောက်ထိစောင့်ပေးပါတယ်ဗျာနော်လူရင်းနေဆိုရင်တော့လူရင်းနေပေါ့ဝယ်နေကြတယ်အများတန်းမဖြစ်နေတဲ့မြေကိုယ်တွေဆိုရင်တော့တိတ်ကိစ္စမရှိပါဘူးနော်ကျွန်တော်လည်းအခုတို့ရှိရကျွန်တော်ရောင်းလိုက်တဲ့ကစီယာငွေပြန်ဝင်မှငွေရလိမ့်ပက်လေရမလို့ပါနော်ဟိုလက်ရှိအောင်ဒီအကြောင်းလုပ်ငန်းလေပတ်ဖို့ကျွန်တော်ခု10တင်းရောင်းပြီးတော့ဟို3-5တောင်းလက်ကြီးယူဖို့တင်း100ရောင်းပြီးတော့ဒင်းက5တင်းလောက်လက်ကြီးယူဖို့တင်း1000ရောင်းပြီးတော့အဲ5-60လောက်လက်ကြီးယူဖို့တော့ကိုကျွန်တော်ပတ်စံရင်းရပါတယ်နော်ဒါတော့ကိုတို့ရှိရရောင်းရမပတ်စံရမကျွန်တော်ဒီဘက်ကိုရှေ့ပြီးတော့လွှဲရတာမဟုတ်ပါဘူးနော်ဒီဘက်ပါကျွန်တော်ခါတဲ့ကျွန်တော်တို့တန်းပေးပေးရတယ်ဗျအပေးနိုင်လို့များတခြားတစ်ခါတစ်ခါကျတော့တခြားကြောက်ရောင်းကျင်တယ်ပတ်စံဟိုနေချင်းရကျင်တာပေါ့နော်နေချင်းမရရင်တော့မရောင်းတဲ့မိတ်ဆွေတွေရှိရယ်ငွေအရန်လိုတဲ့မိတ်ဆွေတွေကြောအဲ့ဒီလိုမျိုးဖြစ်လာတာပဲတို့ဒါလေဒါလေးလည်းကြည်ပြီးသားလေးဈေးလည်းပေးထားတယ်ဈေးမကိုက်ကြောက်လေးတွေကြည်ပြီးသားလေးတွေများသွားကြောက်ကောင်းလေးတွေဆိုရင်ကြည်ပြီးသားကျေးဇူးပါကျော်လေးကမေတာလေးမတွေ့ဘူးလို့နော်ဟုတ်ဘူးမာကလေးလေးဘာကြီးလောလောလာဟုတ်ဟုတ်မင်္ဂလာပါဗျာမင်္ဂလာပါနော်ကျွန်တော်တခုလေးပြောချင်တာကတော့ကြောက်ပဲလုံးလုံးပါပဲလုံးလုံးချောင်းနေပါဗျာလမ်းချောင်းနေပါနော်တွားနေပါတွားနေမှအဆင်ပြေပါနော်ခွေနော်ကျွန်တော်မိတ်ဆွေညီကိုတွေตั้วနေတဲ့လူတရားတို့ကပန်းနိုင်ဆိုတာရှိပါတယ်ထိုင်နေတယ်เนาะဘာမှမထူးဘူးဗျာเนาะတချို့ကကျွန်တော်နေရိတ်လာမှာဟိုကျွန်တော်တို့ဟဟလာနေပူတရားနေမှာကျွန်တော်တို့ကဘယ်လိုပြောရလဲစကပုံရှိရယ်ပေါ့เนาะအဲ့ဒီလိုပဲကိုယ်ကျေးဇူးပါညီตั้วရမယ်ဗျာပြီးတော့ကိုယ်ပတ်ဝန်းကျင်တော့ပတ်ဝန်းကျင်ရမ်းရေးကြည့်ရတော့ကိုယ်ပတ်ဝန်းကျင်ပတ်ဝန်းကျင်အများကြီးပြောရတော့ကိုယ်ပတ်ဝန်းကျင်ဆိုတာကိုတို့အိမ်ဘေးကပတ်ဝန်းကျင်ပြောတာမဟုတ်ဘူးအိမ်ဘေးကပတ်ဝန်းကျင်လည်းပါတာပေါ့ဗျာเนาะစီပွားရေးတစ်ခုလုပ်မယ်ဆိုရင်လူတော်လူကောင်းမိတ်ဆွေကောင်ပညာတကယ်မှန်ကန်တဲ့ပညာပိုင်းပညာပိုင်းပေါ့နော်ပညာပိုင်းကျွမ်းကျင်တဲ့လူတော်လူကောင်းတွေလိုအပ်ပါတယ်ခွေနော်လူကိုခေါင်းကြပါတကယ်ပါလူကိုခေါင်းကြပါက
ချာလုပ်ငန်းမတွေမဟုတ်ဘူးเนาะဘာလုပ်ငန်းပဲလုပ်လို့ကိုယ်ဘာလို့လူခေါင်းတာညံ့ဖင်းတယ်လူခေါင်းလာလွှဲရတော့လူတွေကြခံမှာပဲလောကမှာเนาะလောကကြီးကတည့်ရတိုင်းပဲစိတ်ရင်းစိတ်ဓာတ်တကယ်ကိုစေနာမြင့်မြတ်ပြီးတော့မှန်ကန်တဲ့ပုံကိုယ်သူပုံကိုယ်မြတ်တကယ်ကိုတန်ဖိုးရှိတဲ့လူတွေရှိတယ်လို့ဝေကြောင့်ဝေတမျက်နာလည်းကြည့်ပြီးမှဝေရရင်ဘာမဆိုလောက်မဲ့ဆိုတဲ့လူတွေလည်းအများကြီးရှိတယ်နော်အတူတကြကျွန်တော်မိတ်ဆွေညီကိုတွေစီးပွားရေးလုပ်ငန်းကံကံတွေလုပ်တဲ့နေရာမှာကိုယ်လက်ထဲမှာတိန်း1000ရှိအောင်တိန်း1000ဖြစ်ဖို့တိန်း1000ဖြစ်ဖို့ဆိုတာတက်လက်ထက်တိန်း1000ကိုမပါသွားရအောင်မဆုံးရှုံးသွားရအောင်မနစ်နာအောင်ကိုရွှေနဲ့စာနဲ့ရှာတဲ့ပတ်စံလေးတွေတန်ဖိုးထားကြပါနော်လူတကာတော့ရန်တမ်းပြီးတော့မယုံစေချင်ဘူးပေါ့ဒီလောကမှာယုံလို့မရပါဘူးနော်ကျွန်တော်တို့ကခံလဲခံရဘူးပြီလို့ပြောပြပေးတာပါဟိုမှာညီငယ်ညီမငယ်တွေအဓိကပြောတာပါနော်တချို့က1000နဲ့2000ဖြစ်မယ်ဆိုပြီးမှနော်မလုံးနေပေးပြီးမှတစ်ထဲမှာရှိရ1000လောက်မှကုန်သွားတတ်တယ်နော်ကြောက်ပါလေအဓိကပဲကိုကြောက်ပါလေအဓိကပဲကြောက်ပါလေကြောက်ဆိုင်ပါလေကြောက်ဆိုင်ဆိုတာတန်ဖိုးဖြတ်မရတော့လေကျွန်တော်တို့ကအမှုဖြတ်မရတော့ခြင်းထက်လို့အကောင်းဆုံးပဲအခုတို့တည်လားကျွန်တော်ဒီအခုတလားတလားဒါမှမဟုတ်လေဒီ၄၅၆လတစ်နှစ်တွေပါလေကျွန်တော်ရဲ့လက်ရှိတည်ရှိနေတဲ့နာမည်နေရာတစ်ခု ਨੇ တိမ်ပေါင်းထောင်ရှိတောင်းရှိမဟုတ်ဘူးတော့တိမ်ပေါင်းတိမ်ရှိလဲကျွန်တော်အခုတို့ရန်နေပြီးတော့ဟိုမတမာနဲ့နီလာနဲ့ရယူလို့ရတယ်ဒါပဲကျွန်တော်မလုပ်ပါဘူးပြီကျွန်တော်လိုအပ်တာကဒီနာမည်အဲကျွန်တော်ရဲ့တန်ဖိုးထားတာကဒီနာမည်ပဲတို့လည်းဒါတို့ကျွန်တော်တို့အဲကျန်ရန်ဂျွဲဒီကျမ်းမြေနာရောင်းဝယ်ရေးပေါ့ဒါလက်ရှိတော့ဒီနာမည်ပေါ့ဗျာနော်နောက်ကျရင်တော့ကျွန်တော်တို့ကနာမည်ပြောင်းရင်ပြောင်းမယ်ကုမ္ပဏီနာမည်တွေပြောင်းရင်မပြောင်းရင်လည်းမပြောင်းဘူးပေါ့ဗျာနော်အဲ့နာမည်ကိုကျွန်တော်တန်ဖိုးထားတာပါကျွန်တော်လက်ရှိဘဝနေမို့ကျွန်တော်ရဲ့ဒီမိသားစုတာသမီဘဝဟိုနောက်တစ်ချိန်ထိအောင်ဒီနာမည်ကနာမည်တစ်လုံးကျန်ဖို့အတွက်ကိုကျွန်တော်တို့ကစူးစမ်းလို့ပါနော်အဲ့ဒီတော့ကျွန်တော်ငွေဘယ်လောက်နဲ့ပဲပုံလဲလဲပုံပေးကျွန်တော်ကနာမည်အဓိကထားပါတယ်နော်နာမည်အဓိကထားတဲ့မှာကျွန်တော်တို့ပါပါတယ်နော်ဒါပေမဲ့ကျွန်တော်ပြောတာလေးတွေကကိုတို့မယုံပါနဲ့ပေါင်းတင်းကြည့်ပါဆက်ဆံကြည့်မှယုံပါနော်အခုကျွန်တော်ပြောတဲ့စကားတကြံသူများကိုမယုံနဲ့ကျွန်တော်ယုံပါလို့ပြောတာနဲ့သူ့သွားရင်တော့တဘာဝမကြမှာစိုးလို့လေနော်ချော်လေးဘာမောလဲဝေခါနော်အရေးကတော့မိုက်တယ်ထိတ်ကျွတ်ပဲဒါဘယ်လောက်ပြောလဲညီမ600ပြောနေနေဘယ်လောက်ပြတ်မလဲဟမ်ကျေစွတ်လို့ရလားရနေနေဘယ်လောက်ပြတ်မလဲနေ900လားဟုတ်တယ်နေနေ900လားဝေခါဝေနော်ရေကနည်းနည်းလေးဖန်နဲ့ပြတဲ့ဘက်ကိုရောက်သွားတယ်ရေလာတကယ်တင့်ဗျာထောင်ပိုင်းလဲကြိုက်ဝေခါကမှတ်ကောင်းတယ်ဝေကျောက်ကလည်းဖြစ်တယ်မို့လဲဆန်းနေဝင်တော့ဒီတော့ဒီမှာတလုံးလုံးကြီးကိုထိတ်မှာပဲရေတာကတ်ချာချီတမီးဝယ်လို့ရလားချာချီတမီးလေးတွေလိုချင်တော့ပစ္စည်းဝယ်တဲ့ချိန်မှာမှားပါကျွန်တော်ထည့်ပေးမယ်ဝယ်ထည့်ပေးမယ်နော်ဝယ်ထည့်ပေးပါမယ်ဗျတက်တက်ကြီးတော့ပို့တော့မလွယ်ဘူးလေနော်ကျွန်တော်ကဓာမီးရတော့မဟုတ်ပါဘူးပစ္စည်းရတော့အရှော့တဲ့ပစ္စည်းရတော့အကုန်လုံးပို့ပေးပါတယ်ကမ္ဘာလုံးပို့ပေးပါတယ်နော်တော်တော်များများနိုင်ငံတွေရောက်တယ်ဗျဥရောပရောဒီအရှိတောင်အာရှရောကျေးဇူးပါညီမရေအခြေလေးနည်းနည်းမတိတ်လို့ပါနော်ကျေးဇူးပါကြောက်ကောင်းလေးပြပေးရကျေးဇူးပါတယ်ဘယ်လောက်လဲ100နင်းနေပြောဦးလေကျွန်တော်20ယောက်ကြိုက်တယ်ကျွန်တော်ရှိရကျွန်တော်အရေဟိုတစ်ခေါက်ကအရေရောင်းပေးတယ်နော်ဦးလေးအနောက်ပိုင်းဘာမတည်တယ်ဦးရေလေးရှိယူခဲ့ပေးပါနော်ချက်သားလေးတွေပဲဖြစ်ဖြစ်နန်းကျင်လေးတွေပေါ့ရွက်စီပို့ပြီလားပို့ပေးပါလေဗျာကျွန်တော်ရှော့တရတော့အကုန်လုံးပို့ရယ်နော်လက်ရှိဒီမှာဒီထဲမှာကိုရီမို့လို့ဆွဲတာရွက်စီကိုရီကဒီထဲမှာလေခုနကကိုရီမို့ပေါ့ကိုရီမို့ဆိုတဲ့
အဲအခုဆိုရင်ဒါ US ကကျွန်တော်တို့ရှိပစ္စည်းတွေအများကြီးပို့တယ်ပေါ့ဒါပစ္စည်းတွေလူလဲကြိုက်ပါတယ်เนาะနိုင်ငံခြားအခုလက်ရှိပို့နေတဲ့ပစ္စည်းတွေလဲကျွန်တော်တို့ပြီးရင်တို့ဟိုပါပေါ့နောက်ကနေပြန်လိုက်ပါတယ်เนาะအခုတို့အစီအပြေလားပစ္စည်းတွေတဘောကျရလားပေါ့အခုတို့ပေးရတဲ့ဈေးနဲ့တန်တယ်ထင်ရလားပေါ့ကျွန်တော်တို့အများနဲ့ပြန်လိုက်ပါတယ်เนาะအားလုံးအစီအပြေကြပါတယ်ကျွန်တော်တို့ကျွန်တော်ရောင်းပေးလိုက်တဲ့ပစ္စည်းကထက်ဝယ်ဖို့ဖိတ်ခေါ်စရာမလိုအောင်တို့တို့ကြိုက်နေတတ်ပါတယ်ဗျာเนาะ20ယောက်ကြိုက်တာကို20တော့မမီဘူးဟုတ်လားကျော်လေးလာတယ်ဝင်မြို့ဆံပါသွားလို့မြို့ဆံမပါရင်ရှယ်ပဲလေနော်ကျော်လေးကလာကျော်လေးကโอเคကျေးဇူးပါအိုင်းကြိုက်တဲ့ကြောင်လေးတွေအဓိကအားပေးပေးပါမယ်နော်အားလုံးဒါလေးဘလားလဲ70 70နော်ကျေးဇူးပါဗျာဒါလေးဘလားလဲအားလုံးအားလုံးအိမ်မရမလားမရဘူးဒါတော့လည်းပေါ့တိတ်မရမလားဟာတယောက်တတိယဝဲဘလားမလားကညာတတိယဝဲအကြီးကအပန်းလေးပဲကညာပေးချီပါညာပေးရပေးသေးရှိလားโอเคကျေးဇူးကျေးဇူးပါကျော်တာလေးချေပါရဲ့နော်ကာလာပဲကိုကာလာပဲအရင်မဟုတ်ဘူးရဲ့ချေစုပါနော်ချေစုပါဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးပါနော်အခုလိုမျိုးလေးတွေအောက်ကနေပြီးတော့ပြောပြနေကျွန်တော်ချစ်တဲ့မိတ်ဆွေကြီးကိုမောင်နှမတွေပါနော်ဒါလေးဘယ်လောက်လဲ70 70တိတ်ဒီနေ့ပြောပါကိုကြီးဟာတိတ်တောင်းကြည့်ပါရမလားတောင်းကြည့်ပါလားနော်အခုလေးလာလို့ကိုကြီးဆွဲတီးလေးလောက်ရအောင်ဒါလေးကျေးဇူးပါရွှေလေးအချာတလေးနည်းနည်းလေးကျေးပါဘလားလဲ50နီးလား50နီးလားနော်ပြီးမှရပါမလားပြေးစရနော်25တော့ပေးထားတယ်ကြောက်ကရွှေပဲနော်25အောင်မရဘူးလား20အောင်ကြိုက်တယ်20ဝင်းပါလာဒီဝင်းပါ20ပဲတိတ်ကြောက်မရတော့ရလားနော်20ပဲ20လည်းမရဟုတ်ဟုတ်20ပြေးခါတို့တို့ရဲ့ညီလေးပတ်စံလွှဲထားပေးတယ်ဗျာတဲ့ညာကကြက်လောက်ကြည့်တစ်ချက်လောက်ကြည့်ပေးပါဦးဟုတ်ကဲ့ပါကိုဝီဝီလားလောက်ဝီဝီလားဟုတ်ပြီနော်ညီလေးဆိုတော့ကိုဝီဝီပေါ့ဟုတ်ကဲ့ပါကိုရနော်လူကြည့်ပေးပါမယ်ဗျာကျွန်တော်ပြေးမစင်သားနေပြီးပြန်မမယ်တော့ဝင်နော်မင်္ဂလာပါအားလုံးမင်္ဂလာပါဗျကျေးဇူးပါမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေဗျာနော်မင်္ဂလာရှိတဲ့အနေရက်တွေပိုင်ဆိုင်နိုင်ကြပါစေအားလုံးဘေးအန္တရာယ်ပေါင်းများစွာကင်းဝေးပြီးမှလုပ်ငန်းကိုင်ငန်းတွေရောအဆင်ပြေကြပါစေဗျာနော်ချောတဲ့လိုက်ကတော့မစိုးလူနည်းနည်းစီရပေါ့ပစ္စည်းကတော့ပေါ်တယ်ချောတွေကတော်တော်များများထွက်တယ်နင်တော့ကြောက်ထွက်လုံးတည်းများထွက်ခေါင်းတည်းများခင်ကချောတွေကိုရောက်သွားတာဆိုတော့လေ
ခဲကတော့နည်းနည်းချအောင်မယ်နောက်ပဲခဲကတော့နည်းနည်းလေးကျွန်တော်စောင့်ဝေရမယ်စိတ်ရွှေစားဖြင့်စောင့်ရမယ်စိတ်ရွှေရမယ်ပေါ့နော်ကြောက်ကောင်းရဖို့ပါနော်ကျေးဇူးပါလာပြပါဗျအကြီးတူဆိုလာပြလို့ရပါတယ်ကိုကြောက်ကြတာနော်ကျွန်တော်မနေ့လေးမဟာအောင်မြင်ကျမ်းမြေတော်ဝိုင်းထဲမှာရှိပါတယ်ကျေးဇူးပါလိုက်မကိုက်လို့ပါကနေနော်လိုက်ကိုက်အားပေးလို့ပါနော်ပွဲစားလေပွဲတဲ့စီတဲ့ကျင်တာပေါ့နော်ကျွန်တော်လည်းကြောက်ရကျင်တာပေါ့ဒါပေမဲ့ကြော်လေးတွေအကြိုက်မတွေ့တာလေအကြိုက်တွေ့ရကျော်ဈေးမကိုက်တာရယ်ပေါ့နော်ဈေးမကိုက်တာအဲ့ဒါကြည့်ပြီးသားလေးကိုရေတို့ရှိမှာကြောက်ဝဲခြင်းပါတယ်ဟုတ်ကဲ့ပါဝဲလို့ရပါတယ်နော်စားမိပါနဲ့ခွတလုံးတော့ကန်လိုက်တော့ဆိုတော့နော်ဘာဖြစ်လို့လဲဘာဖြစ်လို့လဲလုံးဝဖြစ်ဖြစ်မှာပေါ့ငါကိုကြီးကခဏလေးစောင့်ပါကျော်လောကကြီးကဖြစ်မယ်ပြက်မယ်ပြောင်းလဲမယ်လေမဟုတ်လားဈေးကွက်လည်းအေးပြီးတော့ပြန်ကောင်းပါပဲဘာဖြစ်လို့လဲခွတ်တွေတော့မကင်ပါနဲ့ဗျာခဏတော့နော်ကျေးဇူးပါလိုက်ကြိုက်တာလေးဝယ်ပေးမယ်နော်ညီကိုလိုက်ကြိုက်တာလေးဟိုတနေ့ကမတည့်ဘူးเนาะရောင်းမတော်ဘူးဟုတ်တယ်ကိုရောင်းဘူးကွာရောင်းမတော်ခင်ဗျာဘာလို့မှမေးရအောင်ဘီကကိုကြီးမေးရတယ်နဲ့ဘာမှမကွာတာဘာလို့မကွာမရှင်းသိရှင်းသိရနေပြီးတော့တက်ပေးတာ12တိတ်ရောက်ရောက်တာဟာလေ3တိတ်ပဲကွာတာဟောရဲ3ရောက်မေးဆက်ကိုမေးရတယ်ဟာဒီနေ့ဆက်ကိုဘာမေးဘောနာပါသွားတယ်ကိုကြီးနော်ဘယ်လောက်လဲ10လောက်10လောက်တစ်တက်ရောက်ရမလားကောင်းကောင်းပေးမယ်ဘာမှဖြစ်ပါလဲအနာပါလို့အနာမပါတော့ရှယ်ပဲ10ချောက်ဖြစ်တယ်ဒီကောင်ချောက်ကလုံးဝအတက်ဆန်းပေါ့အတက်ဆန်းပါပဲအတက်ဆန်းအောင်အမြင့်ဖြစ်သွားတယ်နော်ချောက်လေးကိုကြည့်လားအမရမို့တော့လာရောမဲကြောပဲအပြင်နဲ့တွေ့တဲ့တခြားစီပဲနော်အတားတန်းလေးကလုံးဝကြီးတောက်ရှင်းအတားတန်းတော်တော်လေးကြီးတောက်ရှင်းနှစ်တိုင်းစီမလားနှစ်တိုင်းပဲဘလားမစီမလဲဘလားခေါ်တာရောဒီနေ့မရအောင်လုံးဝမရအောင်သုံးတိုင်းလဲကြိုက်တယ်ဒီနေ့ဝဲတော့မမီတော့ဘူးသုံးတိုင်းဒီကြိုက်တယ်เจ้าก็เอาป่วยกองๆถ่ำมาเลยนะมิงลาบาเปียมิงลาบาเนาะ